Lu ya di yang labi su gre ga, ai nai ma, ai gun ni pan ga ri go pyan bi a thong pyu la ya ba bi. A thu ta phyin, ai gun ga thwat de le e e ga ni lu kaung bi, im da ma tat taung tat da shi la ba de. A khu lu lyet sit mi ri ma cha khana phyat taung ni da jaung, ai gun go zat dai phwe mu mya do de a kha, auk ba ni lan ri go a thong pyu lu ya ba de. Ai ma ai gun ma shi bu so yin le, khu pyo ma ni lan ri ga a thong win ma phit ba de.ကျမရင်းနဲ့ပတ်သက်တဲ့စောင့်မားတွေကိုကြိုက်နှစ်သက်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတည်ရင်လည်းအတိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။အပူချိန်များတာကအပူရှက်တာလိုမျိုးပြင်းထန်တဲ့ကျန်းမာရေးပြဿနာတွေဖြစ်နိုင်တာကြောင့်တတ်နိုင်သမျှကိုရင်းကိုပါအပူချိန်ကိုလွန်ကဲမလာအောင်ထိန်းဖို့လိုပါတယ်။ဇေယိန်နဲ့နဲ့အပူဒဏ်ကိုအန်တုဖို့ဆိုရင်အေးချင်ပါတယ်ဆိုမှလိုက်ကတွေလာပိတ်နေခိုင်းရသလားလို့အပြောမစောပါနဲ့အောင်နော်။နွေရာသီမှာလိုက်ကတွေဖွင့်ထားတာကနေရောင်ခြည်ကိုအိမ်ထဲဓာတ်ရိုက်ကျစေပြီးအိမ်နှင်းအပူချိန်ကိုတက်စေပါတယ်။ဒါကြောင့်နေဘက်မှာလိုက်ကတွေကိုပိတ်ထားပါ။ဒါပေမဲ့ပရင်ပေါက်တွေကိုဖွင့်ထားပါ။ဒါဆိုရင်လေပဲဝင်ပြီးနေထိုးတော့မှာမဟုတ်ပါဘူး။လိုက်ကတွေကိုအပူစုပ်တဲ့ခမ်းမမ်းအယောင်တွေသုံးနိုင်ပါတယ်။မီးလုံးမီးကျောင်းတွေကအလင်းရောင်တင်ပေးတာမဟုတ်ပါဘူး။ကြာလာရင်အပူချိန်မှာတက်ပြီးအိမ်ငန်းတွင်းမှာပူအိုက်လာပါတယ်။ဒါကြောင့်မီးလုံးမီးချောင်းတွေကိုမလိုရင်ပိတ်ထားဖို့လိုပါမယ်။ပေါပွားချောင်ချောင်နဲ့ချွေးဆုပ်တဲ့ခြေသားအဝတ်အထည်တွေကိုဝတ်စင်ပါ။အမျိုးသမီးတွေအနေနဲ့အိမ်မှာနေရင်တတ်နိုင်သမျှအတွင်းခံဝတ်တာကိုလျှော့ပါ။ဒါကတော့ဆာဆာမဆာဆာတောက်ရပါမယ်။ချွေးထွက်တာကြောင့်ရေထဲဆုံးရှုံးမှုကတာမန်အချိန်ထက်ပိုများပါဗါတယ်။အချိုရည်တွေထက်စာရင်ရေ၊ဓာတ်စားရည်အချိုလျှော့ထားတဲ့သဘာဝတည်တည်ဖြော်ရည်တွေကိုတောက်ပေးပါ။တာမန်ရေထက်ခက်အေးအေးရည်ကိုတောက်ပေးနိုင်ပါတယ်။ရေတောက်တာအပြင်တတိတွေကိုရေခဲတက်တာထဲမှာထည့်ပြီးစားတာဖြော်ရည်တွေကိုရေခဲတုံးလေးတွေခဲပြီးစားတာစားတာကလည်းရေထဲဖြစ်ဖို့အထောက်အကူဖြစ်ပါတယ်။ဒါကအပူရှက်တဲ့လူနာတွေမှာသုံးတဲ့နီလန်မှာကိုရင်းအပူချိန်ကိုအမြန်ချနိုင်မဲ့နီလန်တစ်ခုပါ။ပဝံအသေး6ခုကိုရှာပြီးရေထဲနှစ်ထားပါ။ရေညစ်ပြီးလေပင်မေးရိုးအောက်ဘဲညာ၊ဂျိုင်းကြားဘဲညာ၊ပေါင်ကျန်ဘဲညာမှာကတ်ထားပါ။ရေချောက်သွားရင်ထက်ကန်နိုင်ပါတယ်။တက်တောင့်တတလှဲပြီးရေဝတ်တွေကက်နေတာကလည်းကိုရင်းအပူချိန်ကိုကြာစေပါတယ်။အများစုကအရင်လိုမြစ်ဆက်ကန်းဆက်မှမဟုတ်ဘဲအိမ်မှာပဲချိုးကြတာဆိုတော့ဘယ်ချိန်ချိုးချိုးရပါတယ်။နေပူရက်ကပြန်လာလာချင်းသာမချိုးပါနဲ့။ရေချိုးတဲ့အခါရေပန်းဒါမှမဟုတ်ခွက်နဲ့ဖြည်းဖြည်းလောင်းချပြီးအေးအေးဆေးဆေးချိုးပါ။ရိုးရိုးရေသုံးရင်ရပါပြီ။ရေခဲရေမသုံးရပါဘူး။ညအိတ်ခန့်နေရင်လည်းအေးအေးလေးအေးရအောင်ချိုးနိုင်ပါတယ်လူကြီးတွေကရေချိုးရမှာကြောက်ရင်ရေဘက်ဝက်ရွှဲရွှဲတုပ်ပေးပါအထူးသဖြင့်အမျိုးသမီးတွေပါသပင်ကိုခပ်ပွားပွားနဲ့ဂုံးမှာရှုပ်မနေအောင်စီးထားပါမဟုတ်ရင်ဂုံးနဲ့လေဘင်းမှာအပူအောင်ပြီးချွေးထက်တက်လို့ပါဒီကနေမှတဆင့်မိဖုတွေပေါက်လာနိုင်ပါတယ်ညအိတ်ရင်လဲသပင်ကိုခပ်ပွားပွားထုံးပြီးဂုံးမှာရှင်းနေအောင်ထားပြီးအိတ်ပါဒီတစ်ခါမှာတော့ပြတင်းမောက်ရောလိုက်ကရောဖွင့်ထားလို့ရပါပြီနေဝင်ပြီးညနေပိုင်းလောက်ကစပြီးဖွင့်ထားနိုင်ပါတယ်။တနေ့တာအိမ်ထဲကအပူတွေကိုညလီအေးကရှင်းထုတ်ပေးမှာပါ။ခေါင်းချလိုက်တာနဲ့ပူတဲ့ခန်းစားချက်မျိုးမခန်းစားချင်ဘူးဆိုရင်ခေါင်းစုပ်ကိုအေးတန်တန်လေးနဲ့ထည့်ပြီးရေခဲတက်တာထဲမှာထည့်ထားပါ။နေပိုင်းမှာထည့်ထားပြီးအိတ်ခန့်ဒီကြပြန်ထုတ်ဆွတ်လိုက်ရင်အေးလူလူအိမ်နိုင်ပါပြီ။အခန်းအပူချိန်ကြောင့်အများဆိုးရိမ်နေသလိုအုံနောက်သွေးကြောပြက်လက်အောင်အေးခဲနေမှာမဟုတ်လို့စိတ်ပူစရာမရှိပါဘူး။ဒါကအေးကွန်အစာထိုးနီလန်တစ်ခုပါရေခဲစလုံးဒါမှမဟုတ်ရေစလုံးဒါမှမဟုတ်ရေစုထားတဲ့အဝတ်ပါပဲဖြစ်ဖြစ်ပန်ငါရှိမှချထားပြီးလေးမှုတ်ထားပါဒါဆိုပန်ငါကလာတဲ့လေကအနည်းနဲ့အများတော့အေးနေပါမှာအေးကွန်ကထွက်တဲ့လေလောက်မအေးပင်မဲ့တက်တောက်တတာတော့ဖြစ်မှာပါဒါကကိုအိမ်မဲ့အေးရခင်ဒါမှမဟုတ်ဆောင်ကိုရေစုပြီးအေးအောင်လုပ်တာပါဒီကလူတွေလည်းတိတ်ပူတဲ့နှွေညတွေဆိုလုံတက်ကြပါတယ်ဒါပေမဲ့ရေဆူအဝတ်နဲ့အိတ်တာကမနဲ့ကြရင်ကိုလက်ကိုက်ပြီးနေမကောင်းဖြစ်တယ်လို့ပြောကြပါဗျ။ဒီလိုမဖြစ်အောင်နီလန်အမှန်ကိုဆက်လက်ပြောပြပေးသွားပါမယ်။ကိုဟိမဲ့အေရခင်ဒါမှမဟုတ်ဆောင်းအပားကိုရေဆူယုံဖြန်းပြီးစူထိုင်းတိုင်းဖြစ်သည့်အထိအချောက်ခံပါ။ဖြားဆိုရင်လည်းရေဖြန်းပြီးပြန်တုပ်ပါ။တိတ်ဆူလွန်တိတ်ချောက်လွန်အစွန်းနှစ်ဖက်ကိုရှောင်ရပါမယ်။ပြီးမှဒါကိုခင်းအိတ်တာခြုံအိတ်တာလုပ်ရပါမယ်။ရေဆူထားတဲ့အိတ်ရမှာအိတ်မဲ့ဆိုပန်ငါကိုလျှော့ရပါမယ်။ကိုရင်းအပူချိန်ကြောင့်မကြခင်မှာခြောက်သွားမှာပါဒီလိုဆိုအေးအေးလေးအိပ်ရပြီးမနဲ့ကြရင်နေမကောင်းဖြစ်မှာလည်းမဟုတ်တော့ပါဘူးတနေ့တခြားမြင့်တက်လာတဲ့အပူချိန်ကြောင့်နွေရာသီမှာနေရထိုင်ရခက်လာတာအမှန်ပါအေကူမရှိတဲ့နွေညတွေကခြောက်ချားစရာဖြစ်လာပါပြီ
ဒီလိုမဖြစ်အောင်သဘာဝကျပြီးကုန်ကြစည်ရိတ်တက်တာတဲ့နီလန်းတွေနဲ့နွေရာသီကိုအန်တူလိုက်ပါနော်ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်